အားလုံးပဲမင်္ဂလာပါ Doorway Computer Knowledge Sharing Group မှာကြိုဆိုပါရစေဒီနေ့ PowerPoint ကိုဘယ်လိုစတင်အသုံးပြုမလဲဆိုတာကိုပြောပြပေးပါမယ်ကဲအဲ့တော့စတင်အသုံးပြုလိုက်ကြရအောင် software ကို double click နှိပ်ပြီးတော့နှစ်ချက်နှိပ်ပြီးဖွင့်လိုက်ပါမယ်ဖွင့်လိုက်ရင် slide ဒီတစ်ခုတည်းရှိတယ်နှစ်ခုလိုချင်သလားသုံးခုလိုချင်သလား slide တွေနောက်ထပ်အသစ်လိုချင် new နှိပ်သွားလို့ရပါတယ်အဲ့လိုနှိပ်သွားခြင်းအပြင် slide အသစ်တွေကိုခေါ်လို့ရပါတယ်ဆိုတော့ click add to title ဒီနေ့ပေါ့မဲ့သင်ခန်းစာ PowerPoint ကို presentation စာတွေကိုဘယ်လိုလုပ်မလဲဆိုတာကဲအဲ့တော့စာကိုကဘယ်စာနဲ့ရိုက်မလဲ font လေး change ကြည့်လိုက်မယ်ဩကြိုက်တဲ့ font change ဟော Zoji font နဲ့ရိုက်ချင်တဲ့ ZAW ရတယ် okay Arial font နဲ့ရိုက်ချင်တဲ့ ARIAL Arial ရတာပဲ CA Calibri ဒါနဲ့ရိုက်ချင်လဲရတာပဲအဲ့တော့ font size လေးကိုတေးသေးလေးယူလိုက်မယ်32လောက်နဲ့စာရိုက်မယ်ဒီမှာ font ကိုတစ်ခါတည်းမဲရောင်လေးယူထားမယ်ဒီနေရာလေး font dialog box ကိုတစ်ချက်ကြည့်ပြီးတော့ကိုလိုချင်တဲ့ပုံစံလေးတွေကိုထားချင်တဲ့အနေထားကိုလုံးဝတစ်ခါတည်းရွေးထားလို့ရပါတယ် font size 32ကိုလိုချင်သလား30ကိုလိုချင်သလားတစ်ခါတည်းရွေးပြီးတော့ပုံတွေသတ်မှတ်ထားလို့ရပါတယ်အဲ့တော့ title ကိုရိုက်လိုက်မယ် font size ကိုလည်းရွေးရသွားပြီဆိုတော့ new လဲခေါ်ရသွားပြီဆိုတော့ title ဒီက lesson 1 LESSON lesson 1ကိုပြသပေးချင်တာ lesson 1ကိုပြောချင်တယ် lesson 1ဒီ ESSENTIAL essential COMPUTER computer COMPONENTS component or a PC personal PC ဆိုတာ personal computer တစ်လုံးရဲ့အရေးပါပုံကိုပြောပြချင်တာပါအဲ့တော့ခေါင်းစဉ်ဖြစ်တဲ့အတွက်သူ့ကိုမြင်းအမဲလေးနဲ့တားလိုက်မယ်ဖိဆွဲတယ်ပြီးတော့အကုန်ဆက်လက်ပေးပြီးသူ့ကိုအယောင်လေးပြောင်းကျင်တယ်ကဲဒီမှာ font color ကိုနှိပ်ပြီးတော့သူ့ကိုခေါင်းစဉ်ဖြစ်တဲ့အတွက်အပြာရောင်ရင်းရင်လေးထားလိုက်ပါမယ်အဲ့တော့ essential computer component or computer ပြီးသွားပြီဒါဆိုရင်ဘာဖြစ်မလဲကဲ lesson 1ဒီ slider 1မှာစခဲ့တာမဟုတ်တဲ့အတွက်ဘာမှတော့မဖြစ်ပါဘူး slider 2ပဲစ1ပဲစအဆင်ပြေသလိုစလို့ရပါတယ်အဲ့တော့ control C နဲ့ခုပြီး control V နဲ့ပြန်ပြီးတော့ page ချခဲ့ပါမယ် font size ဒီသူ့ကို30နဲ့ရိုက်ခဲ့တာဖြစ်ပါတယ်30ကဲ enter ခေါက်လိုက်မယ် lesson 1ဆိုတာလဲ font size ကိုသေးလိုက်ပါမယ် lesson ဆိုတာကို28လောက်နဲ့ထားကဲ L2 set title ဆိုတာပြောရင်ခေါင်းစဉ်သေးသေးလေးခေါင်းစဉ်ဖြစ်တဲ့အတွက်အလဲကောင်ကနေဒီအလဲကောင်ကနေရိုက်ခဲ့တယ်ခေါင်းစဉ်အသေးဖြစ်တဲ့အတွက်တညီတည်းရိုက်မယ်ကဲ control G justify ဖြစ်ချင်တာ control G နဲ့ဒီလိုလေးနှိပ်လိုက်ရင်ရတယ်လို့နောက်ပြီးတော့ control G နဲ့နှိပ်လိုက်ရင်လည်း justify မှာသွားပေါ်ပါတယ်အဲ့တော့ကဲအကြောင်းအရာတွေပြောမှဖြစ်တဲ့အတွက် dialog box လေးကိုနည်းနည်းလေးကျေလိုက်မယ်ကျေပြီးရင် click to add subtitle what is computer စာရေးမယ်ကဲ font ကိုပြောင်းထားမယ်ရေးနေ what is computer တွေရေးနေကြပါတယ်အရှိရိုက်ပြီးသားတွေကိုသွားပြီးတော့ copy ကူးလိုက်မယ်ဒါပေမဲ့ကိုယ့်အကိုလောက်တဲ့ခါမှာတော့ကိုယ့်အကိုစာတွေရိုက်ရမှာသင်ခန်းစာကြီးအရန်ရှည်ပြီး internet ဘေးတွေကုန်နေမှာဆိုလို့အတူချုပ်ပြီး copy ကူးပြလိုက်တာပါနောက်ရက်မှာပုံတွေထည့်တာတွေပါတစင်ချင်းသွားပါမယ်ကဲ copy ကူးပြီးတော့ copy ကို control C နဲ့ကူးပြီး control V နဲ့ဒီပုံမှာ paste ချလိုက်ပါပြီ what is computer computer is an electronic device for storing and processing data ဒါမျိုးတွေပေါ့သုံးလို့ရတယ်ဒါတွေကတော့ဒီသင်ခန်းစာဘာလဲဆိုရင်လူရည်တင်ဖို့အတွက် A-Black Hardware Engineering Course ထဲကနေပြီးတော့ထုတ်လုပ်ပြီးတော့ဒါဒီလိုသင်ကြားမယ်ဆိုတာလေးကိုပြသပေးတာဖြစ်ပါတယ်ကဲ slider 2တက်ပုံထည့်တာနောက်ရမှာပြောပြပါမယ် slide 2ကိုကဲပြင်မယ် slide 2ရဲ့ခေါင်းစဉ်ဒီဘာဖြစ်မလဲကဲ computer တွေက import device INPUT import DEVICE import device တွေဘာတွေရှိမလဲ import device ခေါင်းစဉ်ကကဲခေါင်းစဉ်ဆိုတော့သူ့ကို select ပေးပြီးတော့အယောင်လေးပြောင်းလိုက်ပါမယ်သူဒီခေါင်းစဉ်ဖြစ်တဲ့အတွက်ပြာရောင်အဲခေါင်းစဉ်ဖြစ်တဲ့အတွက်ကဲပြာရောင်လေးပဲထားလိုက်ပါမယ်အမှန်ရိုက်တဲ့ရောင်ဆိုရင်မျိုးရောင်ပဲရိုက်အနက်ရောင်ပဲရိုက်ပါမယ်ကဲ import device ကဲဒါကိုလည်းစာမရိုက်တော့ပါဘူး import device what is import device ရိုက်ပေးလိုက်မယ် WHAT what is INPUT import DEVICE what is an
input device what is an input input device ဟုတ်ပြီနောက်ဟာတွေတော့ copy ကူးလိုက်မယ်စားတော့ရိုက်ရမှာเนาะ presentation 2မှာကဲ what is an input device ဆိုတာဘာတွေလဲဆိုရင်တဲ့ etc အစရှိသဖြင့်ဆိုတာကဲ copy ကူးခဲ့မယ် right click ခောက်ပြီးတော့ copy ဆိုတဲ့ဟာကိုကူးခဲ့ရင်လည်းရပါတယ်နောက်ပြီးတော့ဒီဘက်ကိုပြန်ချတဲ့အခါမှာစာရိုက်နေရမှာဆိုလို့ copy ယူလိုက်တာပါဒါလည်းရှင်းအောင်လို့ကြိုပြောထားပါရစေ okay an input device ကဲစာလေးခေါင်းစဉ်နဲ့မတူအောင်စာလေးနည်းနည်းလေး font လေးပေးလိုက်မယ်28နဲ့ထားမယ် webcam etc အစရှိသဖြင့်ပေါ့ etc input device what is an input device input device used to insert data into the computer ထဲကို data တွေထည့်ဖို့အတွက်ပါတဲ့ကဲစာကိုအဲ့လို presentation လုပ်ပြီးသူ့ကိုကျောင်းသားတွေကိုပြောပြတော့မယ်ဆိုရင်ဘယ်လိုလုပ်မလဲဒီအောက်မှာပြောခဲ့ပြီးသား slide လေး slide show ဆိုတာလေးရှိပါတယ်အဲ့ slide show ဆိုတာလေးကိုနှိပ်လိုက်လို့ရှိရင် screen နဲ့အပြည့်ဖြစ်သွားပါမယ်တကယ်လို့ F5 ကိုနှိပ်တာလဲ slide show ကိုနှိပ်တာနဲ့အတူတူပါပဲကဲ F5 ကိုနှိပ်နေ slide show ကိုနှိပ်လိုက်အဆင်ပြေတာလေးကိုနှိပ်ကြည့်လိုက်ပါကဲ lesson 1 F down arrow key လေးတွေနဲ့ရွှေ့လို့ရပါတယ်ပထမစာပိုက်ဒုတိယစာပိုက်ကဲအဲ့လိုလေးပြောပြသွားလို့ရပါတယ် mouse pointer နဲ့ဒီလိုပြလို့ရပါတယ် projector ဆို projector pointer တွေနဲ့ပြလို့ရပါတယ် lesson 1 essential computer component of a PC ကဲနောက်တစ်ပုဒ်ထပ်သွားမယ် input device what is an input device ဒါမျိုးကဲအဲ့ဒါကိုပြန်ထွက်ချင်တယ်ဘယ်လိုလုပ်မလဲ ESC key ကိုနှိပ်လိုက်ပြန်ထွက်လို့ရပါပြီ computer မှာ down မှာဘယ်ဘက် down အပေါ်ဆုံးမှာ F1 နဲ့မှာ ESC key ဆိုတာရှိပါတယ်ကဲအဲ့တော့စာရိုက်တဲ့ presentation လေးတစ်ခုတော့အဆင်ပြေသွားပါပြီနောက်ရက်တွေဓာတ်ပုံထည့်တာတွေ graphic ပုံစံသွားတာတွေကိုဒီ rectangle shape တွေ arrow တွေ down arrow တွေ up arrow တွေနဲ့သွားတာတွေနောက်မှာတဆင့်ချင်းသွားပြပါမယ်အားလုံးအဆင်ပြေချမ်းမြေ့ကြပါစေ